Hello, alome mengalaba. Ini temen dengan Zaliano, calf line. Sudah mengal dengan Zali pipare. Hobi no, dia kontak dia udah cari dia, dia kontak dia balik. Pio biau ne, lushare, ne nau ne, tabo. Uwa masuk biau no. Ke calf line dia perlu lile sudah mengal kali. Ke di mieli uji me. Apa ni le suro pio biau ne piro hoba kolusha ni delulu di ba kolusha ni delulu thiya no pio biau ne luksha de nwe naw ne tabo mye kaw khali ya ro lichin sia ma lo ba u no insa pya sia le ma lo ba u tenan ta ri atwat pyo da ba no insa pya sia le ma lo ba u ti tha ya ba bi ko ba ta ko asin pe delulu lichin lo ya ba deဟုတ်နော်စစချင်းလေ့ကျင့်မယ်ဆိုလို့ရှိရင်တော့အဆက်ကလေးတွေချပြီးတော့လေ့ကျင့်လို့ရပါတယ်ဒီအဆက်ကလေးတွေကိုမထိအောင်ဟုတ်နော်မထိအောင်ဆွဲပေးမယ်မျိုးလေးလေ့ကျင့်လို့ရတယ်ဒါမှမဟုတ်ရှင်ဘလို့လေ့ကျင့်နေကြိုက်တယ်လို့အဆက်ကလေးတွေချကြိုက်တယ်လို့အဆက်ကလေးချပြီးတော့အဲ့ဒီအဆက်ကလေးတွေကပဲလဲမထိအောင်လိုက်ဆွဲပါနော်မထိအောင်လိုက်ဆွဲဟုတ်နော်လေ့ကျင့်လို့ရတယ်ပြီးတော့ကိုယ့်ကိုပုံစံအမျိုးနဲ့လေ့ကျင့်လို့ရတယ်နော်အဲ့ဒါလို့လေ့ကျင့်လို့ရတယ်ဟုတ်ပြီနော်ဘလို့လေ့ကျင့်မလဲကိုယ့်ကိုပုံစံလေးတွေရှာပြီးတော့စကူလေးယင်ပြီးတော့လေ့ကျင့်လို့လည်းရတယ်ဒါမှမဟုတ်ရှင်အခြားပုံတွေလည်းရှာပြီးတော့လေ့ကျင့်လို့ရပါတယ်နော်ကျဲတယ်လို့လေ့ကျင့်မှာနော်ဟုတ်ပြီဒီမြင်းကောက်သင်ခန်းစာလေးကတော့တူလေးပါနော်ကြောက်စရာကြီးဟုတ်ပြီဒါလေးပဲကိုယ့်ကိုလေ့ကျင့်နေဆိုလို့ရှိရင်တော့တမျက်နှာလုံးဘာလို့မလဲအဆက်ကလေးတွေလိုက်ချပြီးတော့အဲ့ဒီဆက်ကလေးတွေကိုမထိအောင်မြင်းကလေးတွေကိုလိုက်ဆွဲပေါ့နော်ကိုယ့်လက်ကလေးကိုကျင့်ပေးတာပါကျင့်ပေးရမယ်ဟုတ်ပြီဒါဆိုလို့ရှိရင် line သင်ခန်းစာထဲမှာနောက်ဆုံးဖြစ်တဲ့ calf line မြင်းကောက်သင်ခန်းစာလေးပြီးသွားပြီအဲ့ဒါဆိုလို့ရှိရင် revision ပြန်သွားရအောင်ဟိုအစာကိုဒီအခြေခံသိရမယ်ပေါ့နော်အချက်ဘယ်နှချက်ရှိလဲဆိုတော့6ချက်ရှိပါတယ်ဘာတွေလဲဆိုတော့ point line shape form tone color ဆိုတဲ့အချက်6ချက်အဲ့ဒီမှာဘာကိုသင်ပြီးသွားပြီလဲ point ဆိုတဲ့အဆက်ကလေးလည်းသင်ပြီးပြီ line ဆိုတဲ့မြင်းကလေးတွေလည်းသင်ပြီးပြီ line မှာဘယ်နှမျိုးရှိလဲ line မှာ9မျိုးရှိပါတယ်ဘာတွေတုံးမြင်းလေမြင်းမတ်မြင်းဆောင်မြင်းခွက်မြင်းခုံးစဝိုင်းမြင်းကောက်ဟုတ်ပြီနော်ဒီ9မျိုးပဲရှိတာမဟုတ်ဘူးနော်မြင်းတွေကတော့အများကြီးရှိတယ်ဒါပေမဲ့အခြေခံအဖြစ်ဒီ9မျိုးကိုပဲသင်ပေးတာပါနော်ဟုတ်ပြီအဲ့ဒါဆိုရင်မြင်းသင်ခန်းစာပြီးပြီဆိုလို့ရှိရင်နောက်သင်ခန်းစာမှာဆိုရင်တော့ shape ပုံသဏ္ဍာန်လေးကိုသင်ပေးမှာဖြစ်ပါတယ်နော်ကဲဒါဆိုရင်အားလုံးပဲလေ့ကျင့်လို့အဆင်ပြေကြပါစေနော်အားလုံးပဲကျေးဇူးတင်ပါတယ်